ကြောင့်ဒီတိုက်ခိုက်မှုနဲ့ပတ်သက်ပြီးအမေရိကန်အကြံဉာဏ်ကိုထုတ်ပြန်ခဲ့ပါတယ်။ဒါကြောင့်အမေရိကန်ကအစ္စရေးကိုအထူးသဖြင့်ထိခိုက်မှုတွေကိုအမေရိကန်ကိုစိုးရိမ်ပြီးတော့ကြာနေအာရုံမတိုက်ခင်အီရန်နိုင်ငံထဲကအစ္စရေးကလေကြောင်းတိုက်ခိုက်မှာကိုမတိုက်ခိုက်ခင်ကလေးမှာပဲအမေရိကန်စိုးရိမ်ကသိရှိကြောင်းသတင်းတွေထွက်နေရတဲ့ပတ်သက်လို့အမေရိကန်နိုင်ငံခြားဝန်ကြီးဌာနဝန်ကြီ
ံပါဝင်ပတ်သက်မှုမရှိကြောင်းလည်းပြောကြားခဲ့ပါတယ်အီတလီနိုင်ငံကာပရီမှာကျင်းပခဲ့တဲ့ G7 ဆက်မှုထိပ်သီးခုနှစ်နိုင်ငံရဲ့နိုင်ငံခြားရေးဝန်ကြီးများအစည်းအဝေးပွဲကိုတက်ရောက်နေတဲ့ဝန်ကြီးဘလင်ကန်ကဣသရေလထိုးစစ်ဆင်မှုတွေမှာအမေရိကန်ကပါဝင်ပတ်သက်မှုမရှိဘူးလို့ပြောကြားခဲ့တယ်လို့ G7 ဖွဲ့ရင်းအနေနဲ့ဒေသရင်းစစ်မှတ်ကျေပြလာမှာကိုရှောင်ရှားနိုင်ဖို့အတွက်အာရုံစိုက်ပြီးတော့ဆောင်ရွက်နေကြောင်းလည်းပြောကြားခဲ့တာဖြစ်ပါတယ်G7 စည်းဝေးကိုလက်ခံကျင်းပတဲ့အီတလီနိုင်ငံခြားရေးဝန်ကြီးအန်တိုနီယိုတာဂျနီကတော့ဣသရေလကတိုက်ခိုက်ခါနီးမှာအခုလိုတိုက်ခိုက်မယ်ဆိုတဲ့သတင်းရကြောင်းအမေရိကန်က G7 နိုင်ငံခြားရေးဝန်ကြီးတွေကိုပြောကြားခဲ့တယ်လို့ဆိုပါတယ်။အီရန်ကဣသရေလကိုတိုက်ခိုက်ခဲ့တာအတွက်အီရန်ကိုအရေးယူတန်းခတ်မှုတွေအသစ်တွေချမှတ်မှာကိုဝန်ကြီးဘလင်ကန်နဲ့တခြားသော G7 နိုင်ငံခြားရေးဝန်ကြီးတွေကအကြေညာခဲ့တာဖြစ်ပြီးအခြေအနေတင်းမာမှုတွေကိုရှင်းချဖို့အတွက်တိုက်တွန်းခဲ့တာပါ။ဒီတိုက်တွန်းချက်ကိုအီရန်ဘက်ကအခုချိန်မှာလက်ခံတဲ့အနေအထားတွေ့ရပါတယ်။ဧပြီလ23ရက်နေ့ကအီရန်ကယာနေချီရဲ့ drone တွေမစ်ဆိုင်းတုံးကြီးတွေနဲ့ဣသရေလကိုပစ်ခတ်ခဲ့တာအတွက်ဣသရေလဘက်ကလက်တုံ့ပြန်တဲ့သဘောနဲ့အခုလိုလေကြောင်းတိုက်ခိုက်တာကိုတွေ့ရပါတယ်။အီရန်ရဲ့ဒီတိုက်ခိုက်မှုမှာအများစုကအမေရိကန်ပြင်ဂျော်ဒန်နဲ့ Saudi Arabia အပါအဝင်ဒေသရင်းမဟာမိတ်တွေကဂျမ်းဝင်ခုခံတိုက်ဖြတ်ပြီးခဲ့တာကြောင့်အသေးဆုံးမှုမရှိခဲ့သလိုပျက်စီးမှုလည်းအနည်းငယ်ပဲရှိခဲ့တာပါ။အခုမနက်တော့ဂျာမန်နေမှာဣသရေလရဲ့အီရန်ပေါ်မှာတိုက်ခိုက်မှုမှာလည်းတိုက်ခိုက်သေးဆုံးမှုသတင်းကိုတော့မကြားသိရသေးပါဘူးရှင်။အီရန်ရဲ့တိုက်ခိုက်မှုနောက်ပိုင်းမှာအမေရိကန်သမ္မတဂျိုးဘိုင်ဒန်ကဣသရေလကိုလက်တော့မပြန်ဖို့တိုက်တွန်းခဲ့တာဖြစ်ပြီး G7 ကစုပေါင်းတုံ့ပြန်တာအပါအဝင်အမေရိကန်ဟာမဟာမိတ်တွေနဲ့အတူပူးပေါင်းဆောင်ရွက်မှာဖြစ်ကြောင်းပြောကြားလိုက်တာဖြစ်ပါတယ်။ဒီလိုပူးပေါင်းဆောင်ရွက်မှုထဲမှာအီရန်ကိုတန်ခတ်မှုအစ်စ်ချမှတ်တာနဲ့အရှေ့လေပိုင်းဒေသဒေါ်လာကျုပ်တင်သတိပေးချက်တွေအပြင်လေကြောင်းနဲ့မစ်ဆိုင်းတုံးကကွယ်ရေးစနစ်တွေမြင့်တင်ဖို့ပါပါဝင်ကြောင်းအမျိုးသားလွန်ခြုံရေးအကြံပေးဖြစ်တဲ့ Jay Sullivan ကပြောဆိုထားခဲ့တာပဲဖြစ်ပါတယ်ရှင်။